ရှောင်းလာရင်းနီ CV form ရင်းနှီးလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီ video လေးမစခင်မှာကျွန်တော် channel လေးမှာနေပြန်တဲ့ပတ်သက်တဲ့ video တွေ tutorial တွေပုံမှန်တင်ပြသွားမှာဖြစ်လို့ channel လေးကို subscribe လုပ်ရတဲ့ subscribe လုပ်ပေးခဲ့လို့ရပါတယ်။အဲ့တော့ video လေးစလိုက်ကြအောင်ဗျာ။ဟုတ်ပြီကျွန်တော်အရင်ဆုံး Microsoft Word ကိုဝင်လိုက်မယ်။ပြီးလို့ရှိရင် blank document ဆိုလေးကို double click နှိပ်လိုက်ပါ။ပြီးရင်ကျွန်တော်အရင်ဆုံးဒီlayout ထဲကိုသွားပြီးတော့ကျွန်တော်ရဲ့ site ကို site ချိန်ပါမယ်။ site မှာဆိုရင်ကျွန်တော်ကဒီ A4 site ကိုသုံးပါမယ်။ A4 ကိုနှိပ်လိုက်မယ်။ပြီးလို့ရှိရင် orientation မှာ portrait ပဲထားမယ်။ margin မှာတော့ကျွန်တော် margin မှာလည်း normal ပဲထားလိုက်မယ်။ပြီးလို့ရှိရင်ဒီမှာဒီပုံမှာ ruler bar လေးရှိပါနော်။ဒီ ruler bar လေးမပေါ်လို့ရှိရင်ဒီမှာ view ထဲကိုသွားပြီးတော့ show တက်ထဲက ruler bar ကိုဖွင့်ပေးလိုက်ပါ။ဒါဆိုရင် ruler bar ပေါ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာစာလေးရအောင်။ cap lock လေးချက်ဖွင့်လိုက်ပါနော်။ curriculum vitae လို့ရလိုက်မယ်။ဒါတော့ကျွန်တော် CV form ရဲ့အရှိကောက်ပေါ့နော်။ဒါကိုကျွန်တော် curriculum vitae လို့လည်းခေါ်ကြပါတယ်။သူရဲ့တန်ထွက်မှန်ကတော့ curriculum vitae လို့တန်ထွက်ပါတယ်။ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်ဒီမှာ cap lock လေးပြန်ပေးလိုက်ပါနော်။ personal information နောက်ပြီးတော့ဒီ personal information အားလေးကိုကူလက်ထားလိုက်မယ်။ law paragraph ထဲကကူလက်လေးဒီဒါလေးကိုဆက်လက်ပေးမယ်။ paragraph ထဲကလက်လေးတက်လိုက်မယ်ပြီးလို့ရှိရင်အောက်မှာကျွန်တော်ရဲ့ personal information ပဲเนาะကိုရေး challenge လေးကိုထည့်မယ်ပထမဆုံး name ထည့်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် tab key လေးနှိပ်လိုက်မယ် tab key ကိုကျွန်တော်ဒီမှာနှစ်လက်မထိရအောင်နော်ဒီနှစ်လေးနဲ့အရင်အောင်ဒီ tab key နှိပ်လိုက်မယ်ပြီးလို့ရှိရင် semicolon လေးခံမယ်ရေးကိုနာမည်ကိုထည့်မယ်ပေါ့နော်ပြီးလို့ရှိရင် further name ထည့်မယ်ပြီးရင်ကျွန်တော်မွေးနေ့ထည့်ရမယ်ပေါ့နော် date or ထည့်မယ်ဒါတော့ကျွန်တော်ပုံမွေးလေးကိုထည့်မှာပေါ့နော်ပြီးလို့ရှိရင် NRC number ကတော့ကျွန်တော်ရဲ့အမှတ်ပုံ name ကိုထည့်ရမှာပါဟုတ်ကဲ့ကျွန်တော်ဒီမှာဒါလေးကိုခြံခဲ့လိုက်မယ် hit CV ရေးမဲ့သူတွေကတော့ကိုယ့်ရဲ့မဟုတ်တဲ့နံပါတ်ကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်ပြီးရင် height ထည့်မယ်ကိုယ့်ရဲ့အရက်အမြင့်ပေါ့နော် 5 cm ကကောက်ပြီး7ပြီးရင် criteria ဒီ status မှာကိုကအိမ်အောင်ရှိတဲ့ဆိုရင် married လို့ထည့်မယ်အိမ်အောင်မရှိဘူးဆိုရင်ကျွန်တော် single လို့ထည့်မယ်နော်ပြီးရင် relational status relation status မှာကိုယ်ကွယ်ရဲ့ဘာသာထည့်မယ်ပေါ့နော်ဒါကတော့ဒီထည့်လိုက်ရပါတယ်မထည့်လိုက်ရပါတယ်ကျွန်တော်ဒီမှာထည့်လိုက်ပါမယ်ကျွန်တော်ကိုယ်သားသားတွေကိုတော့ဘာလို့ထည့်လိုက်ပါပြီးလို့ရှိရင်ကျွန်တော်လူမျိုးထည့်မယ်ပေါ့နော် grace comics တော့နောက်လို့ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဆက်သွယ်ရမယ်လိပ်စာလေးထည့်ရေးပေးရအောင်မယ် address ပေါ့နော်ပြီးမှ address ထည့်မယ် address ကတော့ကျွန်တော်တို့ဒီကိုယ့်ရဲ့လိပ်စာကိုပြေဆုံးထည့်ရမှာပါပြေဆုံးထည့်နိုင်တော့ပိုကောင်းပါတယ်ကျွန်တော်ဒီမှာတူကောက်ပဲထည့်လိုက်ပါမယ်0ထည့်လိုက်နော်ပြီးရင်ဒီအောက်မှာလိပ်စာရဲ့အောက်မှာကိုယ်ဆက်သွယ်ရမယ်ဖုန်းနံပါတ်ကိုပေးရအောင်မယ် contact to ဒါတော့ဒီနေရာမှာကိုယ့်ရဲ့မိမိရဲ့ဖုန်းနံပါတ်ကိုရေးရမှာဖြစ်ပါတယ်ကျွန်တော်ဒါလေးကိုထားခဲ့လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာ Gmail ထည့်ရပါမယ်ကိုက Gmail မဟုတ်တခြား email ရှိတယ်ဆိုရင်ကိုကြိုက်တဲ့ email ထည့်လို့ရပါတယ် spare gmail.com ထည့်လိုက်မယ်ပြီးလို့ရှိရင်အောက်မှာ expected salary ပေါ့နော် expected salary ကတော့ကျွန်တော်ညွှန်မဲ့လစာပေါ့နော်ဘယ်လောက်လစာဘယ်လောက်ညွှန်မဲ့လဲဆိုတာကိုထည့်ရမှာပေါ့ဒါတော့ဒါလည်းမထည့်လည်းရပါတယ်ကျွန်တော်ဒီမှာထည့်လိုက်ပါမယ်ဟုတ်ပြီဒါကကျွန်တော် personal information ပြီးပါတော့ပြီးလို့ရှိရင်ကျွန်တော်ဒါခေါက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ education qualification ထည့်ပေါ့နော်ကျွန်တော်ဒါလေးကိုလည်းbulletတက်လိုက်မယ်ဒီနေရာမှာဒီ education qualification အောက်မှာကျွန်တော်တို့ဒီကိုရထားတဲ့ allot ကိုတက်ထားတဲ့တင်နန်းရဲ့ကိုတက်ထားတဲ့တင်နန်းနေပွဲတွေကိုရထားတဲ့ပွဲတွေကိုထည့်ရေးလို့ရပါတယ်အဲဒီမှာဆိုရင်ဒီ color လေးတောင်းလိုက်မယ် where indicate ဒါတော့ဒီကိုနောက်ပြီးကိုကြိုက်တဲ့ဟာထည့်လို့ရပါတော့ကိုရထားတဲ့ပွဲတွေတခြားပွဲတွေရှိသေးရင်ထည့်လို့ရတယ် okay နောက်တစ်ခုကဒီမှာ work experience ထည့်မယ်ပေါ့နော်ကြိုက်တာလေးလည်းကျွန်တော် bullet ကိုတက်လိုက်မယ်ဒီချိန်နေကြိုက်တာလေးတက်လိုက်ပေါ့နော်ဒါတော့ကျွန်တော်ရဲ့လုပ်ငန်းတွေ့ကြုံပေါ့နော်ကိုရဲ့လုပ်ထားတဲ့လုပ်ငန်းတွေ့ကြုံထည့်ရေးပေးလို့ရပါကျွန်တော်ဒီမှာဆိုရင် car workshop ထည့်လိုက်မယ်ပြီးနောက်မှာဘယ်နှစ်လုပ်ခဲ့ရဆိုတာထည့်ပေးရပါတယ် 2 years big ဒါလေးကိုလည်းပြီးတက်လိုက်မယ် interested and also ဝန်စားနဲ့ကျွန်တော်ရဲ့ရှိတဲ့ skill ပေါ့နော်ဒါလေးကိုထည့်မယ်ဒီကလေးလည်းကျွန်တော်ပုံနဲ့တက်လိုက်မယ်ရှင်းရှင်းလေးဖြစ်သွားအောင်ပေါ့နော်ဟုတ်ပြီးလို့ရှိရင်ဒီအောက်မှာကိုယ့်ရဲ့ဒီကိုယ်စိတ်ဝင်စားရတဲ့ဒီအားသာချက်တွေကိုထည့်ပေးရမှာပါဘာဆိုရင်ကျွန်တော်က 2 month fees ပဲနော် student year learning table digital tool book essay team ဟုတ်ပြီရောက်ဒါလေးလည်း bullet တက်လိုက်မယ်ဒါလေးမှန်ချင်တက်လိုက်မယ်ပြီးလို့ရှိရင်နောက်တစ်ခုက but
personal and really hobby the bottle kuga the interested in learning new edible to work as a day. Haro the road, they put a little photo at the road, skate the deal the was same as I lose it up in the master. Good personality and really energetic at all. The road quick could take common bureau, be touch I look Rojanava. Taro, Bodiniama, go, a say, Senami, yellow yap, I general demand, before you have it. We below change general demand, the mat too many I tell you. Type trying the mark, inside take up, test poly climate, being master test balls value of climate, or with the general battalions or with master applicant side of telime, below change your daligo, Leo Pum, one of the home test over me, Hogger take out the mark, sent out Talime, below shade, and lucky climate to a pomagero, the mat to wood, trolley, Changela Birona. Hobby Tara Lemma to many elecona, Talio Cheshwilame, is a awesome town, Yona. Hobby Pillow Shin, your Dalipida with Swing, or double terror, Kuya, see form like Tomat upon Tebame, and a double lutem lazaro, my insert woman, your shin mar, the shape tail, when shape tegani, Perodema, rectangular to swear, Hobby to rectangular cycle with Bama, 1.5 Lamazi, 0.5. 0.5 of it have been so in your value you like me below Shin T rectangle about the student in the television and general format table no other format need to na the shape feeder when I buy shape feeder and in my pitch out Nileka being for a file Nilame to the metabolic file tape in one of the last because I not see found that only original to do Yavis or not general pony in yellow and not send he like on it. Pureka, Kriline, one like that, Kilani Polite, so in the road upon the bed down on the Achal on Talibame, Bill Change, or Dima, Kilama to Messiah, the Achal on Talia, the engine Talib and Palawi, doesn't know, show the mark, sorry, as you found, they live with Ivana, or read the master you. Interest scheme are go for Talek. Sinami do tell you about general town and near Tepiabon in a mark would check which I taken as well tell you about it. I'll be at a mark. Applicant side march or limit to any DP for your pony or DP for your pouch in this way. Talio, listen like a video shame. Format as a polaway, I live when I bar. Listen my shape outlines when your mark. Look outline lumnele, but as another yet. The applicant side P and Emma on bombing out. Hobby Tara, the Microsoft Word and Transaco don't you be the QSC before you originally like a the Kame Comida the Namale, Microsoft Word, Transaco don't you need in your Pita Shibane, and General, Channel, when we all lead on the Java, the individual never that video reach today, moment to be Tom to do channel like subscribe you located to Kalia, where General Dali see like one, find a safe connect map, using bank, location with baby. Ologen and map below Shing, says the unit what does know, young finding sit on a general castle web on me. Pocket in every Julia de la Pare, to be like a tailor to share swing, likely pick a Yavacria, I met a version and the Pizza General now we do map in the Javame, choose to money,